ယခုတစ်ခါမှာတော့နေတို့ကိုယ်တိုင်ဖွင့်ပြောလာတဲ့စိတ်မကောင်းစရာဝမ်းနည်းစရာအကြောင်းအရာလေးတစ်ခုကိုညွှန်ပြပေးချင်ပါတယ်သူ့ရဲ့ညီလေးမင်းသမီးကိုတနေ့ရရမှာတွေ့ညီနေမှာဆွေးမိတယ်ဆိုပြီးရင်ဖွင့်လာတဲ့မင်းသားကြီးနေတို့တေးဆောင်နေတို့ကတော့ကာရက်တာတစ်ခုစီတိုင်းမှာမတူညီတဲ့အမိုက်စားတေးဆောင်ချက်တွေနဲ့အတူချက်ရဇက်ကောင်နဲ့ဇက်ကားတွေမှာအကောင်းဆုံးတေးဆောင်နိုင်ခဲ့တဲ့အတွက်ဘေးသက်ဒီရဲ့ချစ်ခင်အပိမှုကိုခိုင်မာပြည့်ဝရရှိထားပါတယ်အခုကမှဆိုရင်မင်းသားကြီးနေတို့ကညီလေးမင်းသွေးကိုကွဲလွန်ပြီးတော့တနေ့ရမှာတွေ့ညီနေမှာဆွေးမိတယ်ဆိုပြီးရင်ဖွဲ့လာခဲ့တာပဲဖြစ်ပါတယ်နော်မင်းသားကြီးနေတို့ကညီလေးမင်းသွေးနဲ့နောက်ဆုံးဆုံခဲ့တာကစင်ဝင်မသွားခင်အိမ်ကထမင်းစားကန်းထဲမှာစူရီယိုအတွက်လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့တိုင်ပင်ရင်နောက်ဆုံးဆုံခဲ့တာပါညီလေးရဲ့မပြီးပြတ်သွားတဲ့အမှုပညာလို့ဒီပေါ်မှာဆွဲလန်းတော့မှာကိုကျွန်တော်အရန်ဆွေးမိတယ်ဆိုပြီးပြောပြလာခဲ့ပါတယ်မင်းသားကြီးနေတို့ရဲ့စကားကိုကြားရတာအလွန်တရာစင်မကောင်းဖြစ်ဖွယ်ရာကောင်းလာပါတယ်ယခုဆက်လက်ပြီးနောက်ထပ်သတင်းအကြောင်းအရာလေးတစ်ခုကိုတင်ဆက်ပေးကြပါမယ်ဆရာကြီးသခင်ပါတော်ရဲ့သမီးနာမည်ကြီးအင်္ဂလိပ်စာဆရာမကြီးရဲ့ဝမ်းနည်းပွဲရာဘဝနေဝင်ခြင်းဝတ်ကြွေးလေလားသခင်ပါတော်ရဲ့သမီးဒေါ်တီရာတောင်းတချိန်ကနာမည်ကြီးအင်္ဂလိပ်စာဆရာမလွန်ခဲ့တဲ့ဆယ်နှစ်ခန့်ကမိမိနေထိုင်ရာအနောက်ဘက်ကုန်းစူးစူးမှာအဖွားအိုလူရောက်ရှိလာခဲ့ပါတယ်ဆွေမျိုးသားချင်းမဲ့တကူရဲတဲထုနေထိုင်ရင်မနဲ့လင်းချိန်ရက်ကွက်စုံကိုလိုက်လံပြီးအလူခံလေးရှိတဲ့ပြီးလမ်းပေါ်မှာပိုင်ရှင်မရှိတဲ့ခွေးငယ်များကိုအပြာမှာခေါ်ဆောင်လာတဲ့အခါသူမရဲ့တဲထဲမှာကျွေးမွေးဆောက်ရှောက်ထားလို့ရှိပါတယ်ခွေးချစ်တဲ့အနီးအဖွားအိုကြောင့်ရက်ကွက်စုံကခွေးများမျိုးပွားလာပြီးကောင်းရည်များပြလာတော့လေအဖွားအိုဟာညင်ညူညုံညင်ချင်းမရှိပဲအလူခံကရရှိလာတဲ့စားတော့ဖေးရတွေကိုကျွေးမွေးရင်ခွေးကင်ဟာတသူတွေဖြစ်လာခဲ့ပါတယ်အများစုကစိတ်မနှံ့လို့တတ်မှတ်ထားတဲ့အဖွားအိုနဲ့စကားစမြည်ပြောကြည့်ရာအကြအယုံအတန်ငယ်ချွေးရည်ကလွဲပြီး၎င်းရဲ့မွေးတကြီးကအစအမှတ်မိနေကမွေးဖွားတဲ့ခုနှစ်ဟာနိုင်ငံတော်အတိုင်းပင်ခံဒေါ်အောင်ဆန်းစုကြည်နဲ့တူညီစွာ1945ခုနှစ်သမီးဖြစ်နေပါတယ်မွေးရင်မောင်နှမနှစ်ယောက်သားရှိပြီးအခုဖြစ်သူကွယ်လွန်ပြီးတဲ့နောက်မိဘမွေနှစ်ဖြစ်တဲ့လှဲတန်းဆိုင်ရင်နှစ်လမ်းမှာရှိတဲ့ပေ40 60နေမှာနေထိုင်ရင်တားတော့သမီးကမရှိ၍အဖော်ပြစ်ခေါ်ယူထားတဲ့မြို့သမီးတို့ကလင်းလေပြီးအချက်ကင်လက်မှတ်ထိုးစီခဲ့၍အိမ်ယာမဲ့ဖြစ်ကစာရေးသူတို့နောက်ကိုရောက်ရှိလာခဲ့ကြောင်းသိရပါတယ်ခွေးကိုချစ်တဲ့အဖော်ဟာ၎င်းအတွက်ရောခွေးများအတွက်ပါအလူခံနေတိုင်းထွက်လေရှိပြီးပူရှန်နဲ့ငွေစုံငွေစာများကိုယုံကြည်ရာအံ့နယ်လေးရှိတော်လဲပြန်ရတဲ့တဲ့စိုးစင်းမြမကြမိပြီဆိုင်ကားသမားကအစချင်းကားပြီးပြန်မပြေးကြောင်းမကြာခဏကြားနေရလို့စိတ်ထဲမှာမသက်သာလာပြီ2020ရွေးကောက်ပွဲကျင်းပခြင်းမှာမဲပေးနိုင်တဲ့အခွင့်အလမ်းကိုလက်လွတ်မှာစိတ်ပူနေတဲ့အဖွားကိုလွတ်လပ်စွာမဲပေးခွင့်ရအောင်ကုညီလုပ်ကင်ပေးခဲ့ရလို့ပီတိဖြစ်ခဲ့တဲ့အဖွားကိုဗစ်ရောဂါပြန့်ထန်လာတဲ့ချိန်မှာကျန်းမာရေးအနေငယ်ချုပ်ရွံ့လာခဲ့တာအွန်လိုင်းပေါ်ကနေစာရေးသူကကုညီပြီးအကူညီတောင်းခံခဲ့လို့ပရိဒတ်ဖွဲ့တစ်ခုကဘဝရည်တော်ကိုပို့ဆောင်ရန်ကြိုးပမ်းခဲ့သောညလေကာယကံရှင်ကညင်ပေခဲ့လို့နေအိမ်လေးတစ်လုံးကိုတည်ဆောက်ဆောက်လုပ်ပေးခဲ့ပြီးခွေးများအတွက်အိမ်အောက်မှာစီမံပေးခဲ့ကြပါတယ်သို့သောခွေးချစ်တဲ့အဖွားကခွေးများနဲ့အတူနေမြဲနေပြီးအိမ်ပေါ်မှာပင်အိပ်စက်စေခဲ့ပါတယ်အသက်ရွယ်ရယောဂကုသလွယ်လို့တားမြစ်တော်လည်းမရဘူးဝင်ကြည့်ကြည့်ရအဖွားရဲ့လို့မိမိကပြောရင်တွားတစ်ချောင်းမှမရှိတော့တဲ့သဖုံးများပေါ်ရည်ပြလေရှိပါတယ်အို့လိုဆောင်ရင်နှာစစ်လေရှိပြီးမိမိကထင်းကားလိုက်ပါကလည်းဘယ်နာထမိမှမသိပြန်မရတဲ့နိုင်ငံရေးအခြေအနေကမြေသူများစောင့်ဝင်နေကြတဲ့လာတဲ့2022ခုနှစ်မှာအလူကံဖွားလေးရက်တည်ရန်ခက်ခဲလာပြီးရက်ကွက်ကစီမံကတာလီမာရှိတဲ့ရိတ်သားတစ်ခုကိုအဖွားကိုချော့မော့ပူဆောင်ပေးလိုက်ကြပါတယ်ဇာတ်ရည်တွေဒီတစ်ခါတော့အဖွားအတွက်စိတ်အေးရပြီလို့မှတ်ယူပြီးမိမိအလုပ်စိတ်ဖြောင်းဖြောင်းနဲ့လုပ်ကင်ရင်မိမိပြောင်းပြောင်းနေလိုက်ပါတယ်ကြတဲ့လာတဲ့ဝိုင်းရင်ကြောင့်ပတ်ဝန်းကျင်ကိုတော့သတိမပြုမိတော့အောင်ရှိနေတဲ့အချိန်တခုသောမနက်မှာခွေးတွေကိုအော်ဟစ်နေတဲ့အတန်းကိုအမှတ်မထင်ကြားလိုက်ရပြီးအဲ့ဒီအတန်းကိုနားတယ်ဆွဲထင်စွာမှတ်မိနေလို့ထွက်ကြည့်လိုက်တော့တွားတစ်ချောင်းမှမရှိတဲ့အဖွားကမိမိကိုပြုံးပြနေပါလေ။မြတ်စွာဘုရားအဖွားပြန်ရောက်နေပါပေါ့။လက်မှာကလည်းပတ်တီးကြီးနဲ့ဘယ်လိုများဖြစ်ပါလိမ့်လို့စိုးရိမ်စေတဲ့မိကြီးတဲ့အခါဘဝရည်သားမှာညဘက်အိမ်မပြောကြောင်းခွေးတွေရဲ့အတန်းကိုအမြဲကြားရောင်ကသတိရမိနေကြောင်းအဖိုးဘွား200ဝန်းကျင်ခန့်ရှိတဲ့ရိတ်သားမှာနေရဆက်ရတာခက်ခဲကြောင်းဒီနေ့ရေချိုးကန်ကအထွက်ချော်လေးပြီးလက်ချိုးကေကဆေးရုံကဆင်းရင်မိမိနေထိုင်ရာကိုပြန်ဖို့ပြင်ခွင့်ပန်ခဲ့ပြီးပြန်လည်ရရှိလာကြောင်းပါတဲ့အဆိုပါဖို့ကိုဘယ်သူလို့ထင်ပါသလဲဖက်စစ်ဒေါ်လာရင်းနဲ့ဘဘလွတ်မြောက်ရေးမှာ
ဘုန်းကြီးအောင်ဆန်းတို့နဲ့အတူပါဝင်ဆင်နွှဲခဲ့တဲ့တခင်ပါတော်ရဲ့သမီးတချိန်ကနာမည်ကြီးအင်္ဂလိပ်စာဆရာမကြီးဒေါ်သီရာတောင်းပါဗျာနောက်ထပ်ဆက်လက်ပြီးပြည်တွင်းသတင်းတွေတခုကိုတင်ဆက်ပေးကြပါမယ်အေရီတိုင်းငတိုင်းကျောင်းမြို့မြို့မရက်ကွက်နေဝင်းလမ်းမှာရှိတဲ့စက်တဘာလ6ရက်နေ့မနေ့9နိုင်ဝင်းကျင်မှာအငိမ့်သားကျောင်းဆရာမတို့အသက်ခံခဲ့ရကြောင်းဒေသခံများထံကသိရပါတယ်ဒီဆုံးသူဆရာမဒေါ်ခင်မေဦးဟာအငိမ့်သားယူပြီးနောက်ပိုင်းနေဝင်းလမ်းမှာဘောရဆောင်ဖွင့်လှစ်ထားတယ်လို့သိရတာ၎င်းနေထိုင်တဲ့ဘောရဆောင်တွင်တခိုးဝင်ရောက်လို့အကူအညီတောင်းခံခဲ့ရကအသက်ခံရခြင်းဖြစ်ကြောင်းဒေသခံတို့ကပြောပါတယ်ဆရာမအော်ရဲတန်ကြောင့်တကားတွေဖြတ်ပြီးဝင်ကြည့်တော့ဓာတ်ရရာတွေတော်တော်ရထားပြီးလဲနေပြီတိတိချင်းမှာပဲဆေးဝင်ပို့ချသေးတယ်လမ်းပါတယ်ဆုံးသွားတာပါတခိုးကလူမိတော့မသေးမချင်းတတ်သွားတဲ့ပုံစံထင်ပါတယ်လို့ဒေသခံကဆိုပါတယ်အခင်းဖြစ်သွားပြီးနောက်ပိုင်းမနက်ပိုင်းမှာစစ်ကောင်စီတပ်သားတချို့နဲ့ရဲများရောက်ရှိလာကစစ်ဆေးမှုများပြုလုပ်ခဲ့တယ်လို့သိရပြီးတေဆုံးရဲ့ရုပ်လောင်းကိုစစ်စစ်မှုများပြုလုပ်နေတယ်လို့သိရပါတယ်။လက်ရှိမှာဒေါက်ခင်မင်းဦးအားမတည်မချင်းတပ်သားတွေလူသက်တရားခံဟာထွက်ပြေးလွတ်မြောက်နေစေဖြစ်တယ်လို့သိရပြီးညီစီပုံမှန်များနဲ့အမှုဖွင့်ထားစီကိုအတိအကျမသိရသေးကြောင်းရဲတိုင်းဝိုင်းနဲ့နှိစက်သူများကပြောပါတယ်။အေရီတိုင်းမှာလူကိုတက်ပြီးပစ္စည်းလူမျိုးများအိမ်ဖော်ထွေးခံရမှုများနဲ့ခုံးမှုများမကြကရဆိုလိုဖြစ်ပေါ်နေသော်လည်းတရားခံများကိုထိထိရောက်ရောက်လိုက်လံဖမ်းဆီးဖော်ထုတ်ရမည်ခြင်းမရှိသေးကြောင်းဒေသခံများကပြောကြပါတယ်။ဆလဘီမိမိတို့စားတော့နေတဲ့စားတော့နေတဲ့ပတ်သက်တဲ့ဘိုးသူတာလေးတစ်ခုကိုပြပြချင်ပါတယ်။ဈေးရက150တန်းငံပြာရီဘူးနဲ့200တန်းငပိရီတွေအကြောင်းဖွင့်ချနေတဲ့လုပ်ငန်းရှင်တို့ဒါတွေကိုမြင်ရတိုင်းရှင်တာတယ်ငါတို့နိုင်ငံကအတော်သဘောကောင်းတာပဲငပိငံပြာရီကအစနိုင်ငံရောင်းကနေတစ်စိတ်မျိုးစုံနဲ့တွင်းကြတယ်သူတို့နိုင်ငံကျတော့ကျုပ်တို့အစားစားဘာဆိုဘာမှလက်မခံဘူးသူတို့နိုင်ငံသားတွေမစားအောင်မျိုးစုံတားဆီးကြတယ်ဒါတွေကိုမြင်တိုင်းတော်တော်ကိုစိတ်ထဲမှာအဆင်မပြေဘူး။ဒါပေမဲ့တရားပြန်စဉ်းစားကြည့်တော့ဘယ်သူမှမပြုတ်မိမိမှုပဲဗျ။ကျန်တာတော့မသိဘူး။ကိုယ်လိုက်တဲ့ကငပိငံပြာရီငချောက်ငြိုသီးမှုနေပြည်ရင်းလို့တစိတ်ထဲကဆိုရင်ကျွန်တော်စားရဲတာအရန်နေတယ်။ဘာလို့မစားရဲလဲဆိုတော့မမြင်ဘူးလောက်အောင်ကိုထုတ်လို့မှမတမာကြလို့ပဲ။အချိန်ကလူရန်းစားရီတွေထုတ်လို့တဲ့ထုတ်ကုန်တော်တော်များများကငင်းမရလောက်အောင်အဲ့အတိုင်းထုတ်ထားကြတယ်။ကျန်တာတော့ကစတမာနဲ့ပြည်ရင်းထုတ်ကုန်တွေကြားယုံကြည်မှုညော့လာတယ်။ပိုက်ဆံနေနေတက်နိုင်လာနဲ့ပြည်ရင်းထုတ်ကုန်ကိုငင်းကြပါလေရောဒီကထုတ်တာမကောင်းဘူးဒီကထုတ်တာစိတ်မချဘူးဖြစ်လာကြရောအဲ့တော့နိုင်ငံသားပြည်စီအကွက်ရတာဘာဆမ်းမလဲခုဟာတွေကယုံမမယုံရတာဒါနဲ့ဝယ်လိုအောင်မူတည်ပြီးကိုယ်နိုင်ငံကအကုန်ထွက်ရတဲ့နဲ့ဒွေးကုန်တွေကဥဆောင်နေကြပါရောလားတခုပဲအခြေခံလူနှန်းစားစားကုန်ထိကြတော့ဒွေးကုန်တွေကမတွန်းနိုင်ကြပြန်ဘူးဘယ်တွန်းနိုင်မလဲဈေးတွေကငပြရည်တပူ150လို့ငွေဥသီးတစ်ထုပ်100လို့ဈေးထဲမှာ200ဘူးဆိုမပြည့်တဲ့ခွက်ရတယ်လို့အခြေခံလူရဲစားစားနိုင်အောင်တန်တန်ရှင်းရှင်းထုတ်ဖို့ကကြငံပြာရည်တပလေးဈေးကွက်ထဲရောက်150ဒါဆိုရင်ဘူး50လေပါက30ဖြန့်ချီရည်ကဆိုင်ကအမျက်တင်ကကဲဘယ်မလဲငံပြာရည်ဘူးငပိရည်200ဘူးငပိရည်က10သားဘလောက်ဈေးလဲ400ကနေ1000ထိအစားစားရှိမယ်10သားကိုကျူလို့အယိုးကြပြီးတစ်ခွက်စာရပါမလားငွေတို့ဒီဘူးအချုံဘူးနည်းနည်းတွက်ကြည့်ကြနော်တစ်ခွက်ကို200ဝေးရတယ်ဆိုတာဘာတွေလဲဘလို့လဲငါတို့စားနေကြတာဘာတွေလဲငံပြာရည်ဆိုရင်ကောက်ရူးဖြော်ရည်စားဖြော်ရည်တကြားတူးရည်နဲ့ဝဲလူအားตายာအစိတ်ခတ်လိုက်ကြတာပေါ့ပတ်ဆံရပြီးရောဆိုတာမျိုးလုံးလိုက်ကြတယ်ဒီကိုထုတ်ကောကိုပြန်စားရလားမိကြည့်အချိန်ကလူနှက်ကယန္တနာဖို့ကောင်းတယ်ဈေးဘောတာတွေတုံးရင်မိမိကိုယ်ကိုအစိတ်ခတ်လို့နေရလမ်းမေးစာကြိုက်တဲ့ဆိုင်စာကြိုက်တဲ့ကျုပ်တို့လည်းမလုပ်ဘူးနော်ဒီနေ့ကလမ်းမေးကမဝင်ကားစားပြီးအောက်သွေး90ကျော်ပေါ်သွေး140ဖြစ်ပြီးခေါင်းတွေထိုးတက်မျက်နှာတွေကအံ့လာရောမွေးငါးမှာငပိပဲနဲ့ငံပြာရည်အချုံမှုမဲပါတာဖြစ်เสียငံပြာရည်နဲ့အချုံမှုမဲရှိတယ်ကျုပ်တို့လည်းဒီဘေးကမလွတ်ကြပါဘူးဒီမတော်ပါမှုထုံးစံကြီးအမြင့်ပြတ်မှကျုပ်တို့လည်းလွတ်မှာပါကျွန်တော်ကြိုးစားပါဦးမယ်အချိန်ကလူနှန်းစားဆန်းနေတဲ့ဈေးနဲ့ဘလို့တန်ရှင်းတဲ့စားတော့ကိုမျိုးထုတ်ပေးနိုင်မလဲဆိုပြီးအရန်ခက်ခဲမှာဖြစ်ပေမဲ့သူတို့နိုင်ငံကမြို့ချောင်းတွေမှာကျုပ်တို့ထုတ်ကုန်နေရှိလာအောင်ကြိုးစားဦးမယ်ဒီခေတ်အခြေအနေနဲ့မသေးခင်မြင်ွင့်ရသွားရင်ပဲအမြက်လို့ပြောမှာပေါ့